စစ်ကောင်စီတပ်နဲ့နေကြာဆောင် BGF ပူးပေါင်းအဖွဲ့တွေပြစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ဒဏ်ရာရရှိခဲ့တဲ့ကလေးငယ်အပါအဝင်ဒဏ်ရာရရှိသူတွေကိုစေကူတာခွင့်ချက်ချင်းမရတဲ့အပြင်သတင်းပေါက်ကြားဖို့ဆိုပြီးတော့ထိန်းချုပ်ဖိအားပေးတာတွေလုပ်ခဲ့ပါတယ်။ဒီသတင်းကိုတော့အောင်ခံပေးပို့ထားပါတယ်ရှင်။ KMI နဲ့ဖရန်မြို့နယ် KAU တပ်မှတစ်ထိန်းချုပ်နေပြီးညောင်ကုန်းကျွော်ဖရန်ကမာမောင်းကာလန်နီဗိုလ်တင်ဝင်းဦးစီးတဲ့စစ်ကောင်စီတပ်နဲ့နေကြာဆောင် BGF ပူးပေါင်းတပ်ဖွဲ့တွေကညောင်ကုန်း BGF တပ်စခန်းကနေစနေမနက်7ရက်ညနေ4နာရီခွဲလောက်ကညောင်ကုန်းကျွော်အပြင်ကိုလက်နက်ကြီးရဲတပ်ပစ်ခတ်ခဲ့တဲ့အတွက်ကလေးငယ်ပါဝင်ညောင်ကုန်းကျွော်သား3ဦးထိမှန်ဒဏ်ရာရရှိခဲ့ပါတယ်။ထိမှန်ဒဏ်ရာရရှိခဲ့သူတွေထဲမှာကလေးမိခင်ကဒဏ်ရာပြင်းထန်ပြီးနှွားချောင်းမိပြန်လာတဲ့အသက်16နှစ်အရွယ်မိန်းကလေး2ဦးနဲ့အိမ်မှာကစားနေတဲ့ကလေးငယ်2ဦးတို့ဟာလက်တွေမှာထိမှန်ခဲ့ကြပါတယ်။ဒဏ်ရာပြင်းထန်ခဲ့တဲ့ကလေးမိခင်ဟာနောက်တစ်ရက်စနေမ25ရက်နေ့မနေ့ပိုင်းမှာစေကူသားခွင့်ရရှိခဲ့ပါတယ်။စေကူသားခွင့်တာမြင့်ခဲ့တဲ့အပြင်သတင်းမပေါက်ကြဖို့ PRB ပြောဆိုခဲ့တယ်လို့ကြည့်ရရမီရဖာတယောက်ကပြောပါတယ်တဆက်ကိုတမင်ဆက်ဆက်ကိုပြခလောက်တာကျွန်တော်တို့နော်အဲရလာပေါ်မှာအဲ့လိုလက်လက်ကြီးနဲ့ပြတာတော့ဘာလို့အဲ့လိုရှိတယ်လေပြူရူရတာအာနစ်နာတယ်အကူကအဲ့ဒါမှန်ပဲနော်အဲ့အဲ့ဒါသရောဟန်တာတော့ဟုတ်တယ်မှန်တယ်အဲ့ဒါကြောင့်မို့ချင်ကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒါကြောင့်မို့ကျွန်တော်ပြူရူရတာအာနစ်နာတယ်ဟိုသာတို့ကဖြစ်တော့ဘောနော်ရှောက်ထဲလဲရှောက်တဲ့ပြေးရတာလဲပြေးတယ်အဲ့ဒါကြောင့်မို့ကျွန်တော်လဲကျွန်တော်လည်းမြေအာဒီလိုလူတို့တွေဒါပဲစိုးရရတော့ဘောနော်အခုစစ်ကောင်စီတပ်နဲ့ BGF ပူးပေါင်းတပ်ဖွဲ့တွေဟာလက်နက်ကြီးရဲတပ်ပြတ်ခတ်တာတွေချင်းချောက်တာတွေမွေအတင်းအဓမ္မကောက်ခံတာတွေမကြကနာလှုပ်ဆောင်တဲ့အတွက်ညောင်ကုန်းကြီးရသားအလုံးကြီးဘာထွက်ပြစ်တိတ်ရှောင်နေရပြီးကြီးရတဲ့မိသားစုနဲ့ငယ်လောက်သာကြံရှိတော့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်စကေမာလေးရဲ့ညနေ9နာရီလောက်က BGF 2014တန်ရင်လောက်ခံညောင်ကုန်း BGF စကန်ကနေကျုံကလန်ကြီးရတဲ့ကို60မမလက်လက်ကြီးလေးလုံးပစ်ချခဲ့တဲ့အတွက်ကြီးရတဲ့ကြောက်ပေါက်ွဲပြီးလူနေအိမ်နှလုံးထိမှန်ပျက်စီးခဲ့ပါတယ် BGF စကန်ကိုလာရောက်ပစ်ခတ်ခဲ့တဲ့အတွက်ပြန်လည်ပစ်ခတ်တာဖြစ်နိုင်ပြီးစေကူသားခွင့်နဲ့သတင်းမပေါက်ကြားဖို့တားမြစ်ထားတာမရှိဘူးလို့ BGF တာဝန်ရှိသူတစ်ယောက်ကတုံ့ပြန်ပြောဆိုထားပါတယ်အဲဒီမှာလာပြင်းနေတာစကန်လာပြတော့ဟိုပြစ်တယ်လားကြတာရှိနေပြီမလားဒီတက္ကမူမရှိတော့အတန်လားမရှိတော့ဒီကမူတော့မရှိဘူးမှန်တယ်ဗျမလောက်စားလည်းမတွက်ဗျမလည်းမတော်တော့ဘရောမစကန်ကိုလုံးဝပြတော့လည်းအပြန်လာတော့ရှိမောဘလူးစီဘလူးစီတော့မရှိဘူးတကူတော့မပြေရမရှိပါဘူးကျွန်တော်တို့ဗျာကန်ကွက်တော့ကမှမရှိပါဘူးပြေတော့ကူတော့ရမှာပေါ့တက်ပွဲတကူပြတာတိကျတက်ရပြတော့လည်းပြေတော့ကူရမှာပဲဆိုတော့မပေါ်လုံးမမရတာဒီဥစ္စာတွေပေါ့ပေါ့ပြေပေါ့တာတော့ရမှာပလိုရပြပြပြပေါ်ရမှာပဲဖြစ်တယ်စစ်ကောင်စီရဲ့တက်နဲ့ BGF ပူးပေါင်းတက်တွေဟာကရင်ထိကျုံနေမျိုးတွေဖြစ်တဲ့တက်မာတက်ထုံခရိုင်တက်မာငါဖာပုံခရိုင်တက်မာချောက်ဒုပြခိုင်တွင်းကိုနေမျိုးကျော်ဝင်ရောက်လာတဲ့အတွက်ကရင်ပူးပေါင်းတက်ဖွဲ့တွေနဲ့နေ့စဉ်တိုက်ပွဲတွေဖြစ်ပွားနေပါတယ်တက်မာတက်နေမျိုးတွင်းစစ်ကောင်စီတက်နဲ့ BGF ပူးပေါင်းတက်တွေဟာတက်စကန်တွေကနေကြီးရတဲ့အတွင်းနဲ့လုပ်ငန်းဝင်တွေတွင်းကိုလက်နက်ကြီးနဲ့ပြစ်ခတ်တာဖမ်းဆီးခေါ်ဆောင်တာတပ်ဖြတ်တာလူဝင်ချိုးဖောက်တာတွေကြောင့်ဒေသခံပြည်သူ9000ကျော်ဟာနေအိမ်စုံမထပြစ်တိတ်ရှောင်နေရတယ်လို့အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ KAU ကထုတ်ပြန်ထားပါတယ်ကျွန်တော်အောင်ခံပါ